Hello, my ကျွန်တော်တို့ရဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်ချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်ချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးဆန်စာနီကိုရဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကန်ချန်နယ်ကိုစကွေးမနေရသေးဘူးဆိုရင်စကွေးနေပြီးအားပေးသွားကြပါနောက်တစ်
ဒီနေ့ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာ တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်မေလ1ရက်နေ့ကနေခုနှစ်ရက်နေ့တော်တွင်မှာအပြိုင်တိုက်ခံနေတဲ့ရှင်ပြီးလောရမယ်သူတစ်ပါးကိုယုံပြီးသွဲပြီးလုပ်တဲ့လို့မှန်သမျှရှောင်ချင်ရမယ်အလွယ်တကူဂတိမပေးနဲ့ဂတိပြတ်တဲ့သူတွေနဲ့လဲတွေ့တတ်တယ်ကိုယ်ကလည်းသူတစ်ပါးပေါ်မှာဂတိပေးရင်ပြဿနာရှိတတ်တယ်ဆောင်ရွက်ဆန္ဒငွေကြေးလက်ပြောင်းလက်လွှဲသတိထားရမယ် ရောင်းမဝင်မှဖြစ်တတ်တယ်တရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်နှစ်ရက်နေ့မှာအခက်အခဲအားလုံးကိုကြော်ပြီးတော့အလိုရှိရာပြေဆုံးခြင်းကိုကြောင်းမယ်သုံးရက်နေ့ကတော့အရာရာဆင်ပြေတယ်အပြောင်းလဲလေရှိတယ်အဲ့ဒီနေ့ကကဆုံလာပြည့်နေ့ဆိုတော့ကဆုံကြောင်းရင်သွင်းခြင်းကုသိုလ်ကောင်းမှုကိုလည်းပြုပါလေးရက်နေ့မှာအခက်အခဲအားလုံးကိုကြော်ပြီးထူးခြားတဲ့အောင်မြင်မှုတွေကိုဖန်တီးနိုင်တယ်
အတွာလာနေထိုင်ကျူးဆိုင်ရမယ်ရှန်တိုက်ခံများတတ်တယ်၆ရက်နေမှာပေါ်လာတဲ့ခွင့်ရည်စစ်တွေကိုလက်ခံပြီးတော့အလိုရှိရအောင်မြောင်ဆောင်ရနိုင်တယ်ခုနှစ်ရက်နေမှာမတော်တဆနဲ့ကျူးဆိုင်ရမယ်အဓိကမြောက်ရက်ကိုတည်သွားစင်းနေဖြစ်တတ်တယ်မနေ့ဆယ်နိုင်ခွင့်နဲ့ဆယ်နိုင်ကြအတွာလာကျူးဆိုင်ရမှာပေါ့ကြာသာပတိနေဘုတ်ထုနေတနင်္လာနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ကနေမ
Wayang, Piayang, Migo, Yango, Zombido, Alosia, Kisadiko, Summer Paper. Wayang Bamwe Lady, Piatin Bido, Loya Sana Pujin Pien, Gongin Kantamamia, Yashibame, Jesu Temare. ဟုတ်ကဲ့နားဆင်ရမှာကတော့တနင်္လာတိုင်းမိများတို့ဆရာကြီးစံစံနေဖို့ရဲ့ဟောစဉ်ကြီးဖြစ်ပါတယ်အခုတနင်္လာနေ့ဘွဲသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆက်သုံးမေလာတရနေ့ရနေ့ခုနှစ်ရနေ့တော်အတွက်မှာကောင်းသောမြတ်တရားရေးရကံပွင့်ခြင်းစုပေါင်းလုပ်ငန်းကြိုးပေးခြင်းဘဝတွတ်တဲ့ခြင်းတွေကြောင့်ပဲမိသားစုနဲ့ပတ်သက်တဲ့အလုပ်အကျံရွေးချက်တွေလည်းအောင်မြင်မယ်ငယ်ရွယ်သူတွေမှာစံပွင့
ကောင်းသောကံနဲ့စိတ်ချမ်းသာစရာတွေရှိနေတယ်။နှစ်ရက်နေ့မှာဥတီကျပြောင်းပြီးလောက်တာအဆင်ပြေမယ်။သုံးရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းကြောင့်ပဲကဆုံလာပြင်းနေတယ်လဲတိုက်ဆိုင်နေ။ဘာသာရေးဆိုင်ရာကုသိုလ်ကောင်းမှုလုပ်ပါညောင်ရင်သွမ်းမှာ။လေးရက်နေ့မှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်။ ငါးရက်နေ့ရတော့သူသတိထားမယ်လာချက်တဲ့နေ့အဲ့ဒီနေ့မှာအသွားလာနေထိုင်ကြည့်ဆက်ရမယ်ရံနဲ့ရှင်ပြီးလောရတတ်တယ်၆ရက်နေ့မှာအရာရာအစဉ်ပြေခြင်းကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြောင်းမယ်ခုနှစ်ရက်နေ့မှာရီမန်းချက်တွေထားသလောက်အောင်မြင်ခြင်းနဲ့အရာရာအစဉ်ပြေတိုးတက်သောအနေထားကိုကြုံတွေ့ရနိုင်မယ် တနင်္လာနေ့သောကြာနေ့ငါနေ့မွေးသူတွေကောင်းချိုးပေးတယ်။ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိတ်အနှောင့်အယှက်ဖြစ်မယ်။တစ်၆ကိုကနန်းနေ့အချိုးပေးတယ်။အပြာရောင်ပန်းရောင်နေရောင်တို့ကိုဝတ်ဆင်သောဆွေရွေအလိုရှိရဆောင်ရွက်နိုင်တယ်။အထူးပြုရမှာက၅ရက်နေ့မေလမှာမနေ့ ကိုယ်နိုင်မတိုင်ခင်ပန်းဖြူသောမွေမိမိရည်စုအဖျားမှာကတ်လူပြီးတော့ဤပြုသောကုသိုလ်ကောင်းမှုကံကြောင့်ယနေ့ညလက်ချက်၍လက်ချက်ချင်းပြီးသောခံ၌လင်းလက်သောလာမင်းကဲ့သို့မိမိဘဝအတွက်အချက်တည်းမှသမျှကင်းပါစေလို့ဆုတောင်းလိုက်ပါ။ကျေးဇူးတင်ပါတယ်။
Jesus de mare. ငါနာစီအမကတော့အင်္ဂါသာသမီများတို့ဆရာကြီးဆန်းသာနီကိုရဲ့ဟောစဉ်ကြီးဖြစ်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်မေလတရနေ့ရနေ့ခုနှစ်ရနေ့တော်တွင်မှာအပြိုင်ဆိုင်အားလုံးကိုကြော်လွားအောင်မြင်မယ်ကောင်းသောကြော်ကြမှုနဲ့တိုးတက်မှုရှိမယ်ကိုလို့တဲ့လို့တရားမှန်ကန်သောလမ်းကြောင်းပေါ်မှာတိုးတက်တဲ့အနေထားရှိမယ်ငွေကြေးအကျိုးမြတ်ချင်းရှားစွာမရနိုင်ကစားန
ကျိုးပေးတဲ့ကံနေပေါ်မယ်တရက်နေရတော့ရာရာဆင်ပြေတဲ့နေပါပဲနှစ်ရက်နေရတော့ထင်လွဲမှုပြဿနာနှစ်ခုဖြေရှင်းရမယ်သုံးရက်နေမှာစိတ်ချမ်းမြေမယ်ရာရာဆင်ပြေမယ်အဲ့ဒီနေရလာပြနေလဲဖြစ်တယ်ညောင်ရည်သွန်းပွဲနဲ့ပတ်သက်တဲ့နေဖြစ်တယ်ဘုရားညောင်ရည်သွန်းခြင်းကုသိုလ်ကောင်းမှုပြုရယ်ကောင်းတယ်အချားသောကုသိုလ်ကောင်းမှုကိုလည်းပြုနိုင်ပါလေလေးရက်နေမှာဥတီကျက်တဲ့နယ်လောက်တာတွ
ยันใต้คันเนี่ยเทไทยด้วยไปใส่ไปมาเมื่อคนนี้เนี่ยยายาเสียไปเรื่องเดียวเพื่อจะทำให้แม่ไม่เอาอยากกูตีตัวเสียเงี้ยสิได้แต่เมื่อเส้นทางเนี่ยเส้นทางไหนจ้ามาตัวละกี่สายมาเพื่อไปเนี่ยแต่เนี่ยล่ะเนี่ยต่อจากเนี่ยสิ่งนี้ไม่ดูเลยกูก็จะไปไปแล้วแต่เนี่ยเงินเนี่ยบ่ถูกเนี่ยไม่ดูมีอาจารย์ เส้นเราเส้นไหนเนี่ยเลี้ยงชาวกันเนี่ยจะไปเลยอาจารย์ยังอยู่ยังมีก็ยังนกต้องไปแล้วอาลูเซียกิซาร์ดิสังยังเส้นไปไหมงานเนี่ยไม่ละมาละจะไหมไอ้เนี่ยมาแม่เนี่ยมาปั้นผิวตัวเหมือนพยายามไปแล้วอาลูเซียสุดท้ายไหนปะละจะเช่นเจ้าเองเช่นชาเลกเอาเงินกันเนี่ยยาสีลาบาลีไหมเจสุเจมาน อากูรู้ก็สั่นเลยนะสิยามากาโรบรู้ตอนนี้มีอะไรสิยาอีสันตอนนี้กูอยากเข้าใจนี่เพียบมาเลยไม่เอาบอกทุนเองไม่ดูอารมณ์ไม่กล้ามาแต่ตอนนี้เสร็จตัวกูเนี่ยเมื่อไรที่ยันนี่คนยันนี่ตัวด้วยมาจะได้คันนี้เนี่ยเสียงไปรู้ไหมตัวเดียวจะไม่มีชีวิตจะได้เปลี่ยนแต่เดี๋ยวเที่ยวเลยก่อนเลยตัวเลยได้กิจสารีอารมณ์น่าเสียสิได้ทั้งหมด ก็ดีเพื่อเดือดเดียวจังมีกูเรามาล้วนได้เลยนอนนี่ตัวไหมสับปีสี่เลี้ยสับปีสี่เลยวัยอยู่ต้องสวยจริงไม่เปลี่ยนเลยแล้วเที่ยวบีมาเปลี่ยนตัวเลยเด็กที่เชียงเวียงเจี๊ยมีหน้ามือจีซ่าล้วนมาเลยยาวเดี๋ยวนี้อะไรยายาตุลีท่านเองนี่แค่จังก็ทุบบีล้วนไหมเนี่ยนี่มายาเป็นคนเลวเปลี่ยนยาบีตัวเดิมไหมตัวยันนี่ยายาเสียงเปลี่ยนเนี่ยเดินลำบากเช่นนี้พอไหม ลาบีเนี่ยเลี้ยเพื่อเดียวยังยังต้องยังกู้ตัวกามุพิบะเลี้ยนี่มาจะได้แค่นี้อารมณ์ก็จบีไว้เจ็บกันกางเกงก็จบไหมงานนี่มาเสียงเปลี่ยนบุมาจะมีอาเมียไหมไอ้นี่เนี่ยหลังจากเดินเพื่อเดียวมันเนี่ยการนี้สับปีปั้นต้องเป็นพยานเดินทางทุกอย่างเด็กกันนี่นั่งกันมาสิล่ะเนี่ยชาวยันนี่ เราส่งกางเกงกันเนี่ยเดินลำบากไหมพัฒนาหนึ่งยูโรพิเศษคนนี้อันนี้ตอนนี้ทั้งยูเซียเมย์ไม่กังสุยกังทักกูรอยามะมีอะไรกูตัวเซียนี่สิได้เด้มันเนี่ยเส้นทางเว้ยเนี่ยเส้นทางไหนจะตอนนี้ทั้งยูเซียเลยไหมจะทำดีเนี่ยเจ้าจะเนี่ยเส้นนี้ไม่ดูเด็กกางเกงไปเลยเองอันนี้ปวดหัวเนี่ยไม่ดูมีอะไรเจ้าเส้นเราเสียพิจารณาไปเลย ต้องชาวกุกเลนี่จะไปเนี่ยอันนี้ยังเป็นยังโน่นยังนี่ก็ต้องไปแล้วอาลูเซียกิซาสังเวียนไปลาบีเนี่ยเนี่ยบูทูเนี่ยใจเด็กก็ส่งลาบีเนี่ยตัวยันนี่ไม่ละมากูต้องกล่าวมุจะส่งเดียบผิวเลยปะทุกอย่างต้องการนั่งกันมาเทียนชาลาบันนี่ไหมเจสุเจมาเลย อุตสาหกรรมสั่นเลยนะเสียมากเลยจะทำให้ตอนนี้มีอะไรเสียอีสันตอนนี้กูอยากเข้าใจนี่เพียบอะไรจะทำประเด็นนี้ไม่ดูอารมณ์ไม่กล้าบ้างนั่นทำนั่นเสียตัวกูเนี่ยเมื่อไรที่ยันนี่คนยันนี่ด้วยมาเปล่าเลยเนี่ยตัวเดิมมือชีเมฆยี่กันก็ไม่ดูมีกูเอจูเป้ไหมอายาเวเนี่ยสัสสับไปเราเดี๋ยวเราเดี๋ยวก่อนเราจะเจอกูอยากชีเม Lumiogwe, Lumiogjamiane, Daya Pathete, Kisa, Simpime.
Nia Bian Yu to Deme, Shabang Gwinny Lewe Piane Yashi Nine. The Yenny Aro, Kaldo Bian Lemune to Demu Nithara Ya. Nayanima, Muiji can call me Lapwime. Though Yanima, Jan Taikan in a tete tweet a day. Kaso Labi Nipite, Bada Yisan Ya Mimia Yakisa Tzondia Songaba, Tujaswa can Bian Lame. Lianima, Yaya Simpido Nitane, Kondo Kani Polame, Shabanguini Pianyame, Keke Chonami. Nayanima, Kondo Kampuene Nitku Piete, any Nima, Lumiogue Lumiojaine, Daya Lode Lode Le Chupide, any Lachate Nipiete, any Nya, Bampu Thongwe, Pia Capito, Loya Suta Leba. Chayanima Rock. ထူးခြားတဲ့ကံကောင်းခြင်းနဲ့တိုးတက်ခြင်းလေးတွေပြောင်းလဲဖြစ်တည်မယ်ခေါင်းရည်နေမှာရံအတိုက်ခံနေနဲ့ထိတိုက်တွေ့တတ်တယ်မတော်တဆတိခဲ့မှုအနေကယူဆရမယ်မြောက်ရက်ကိုတည်သွားစေအနေဖြစ်တတ်တယ်မနေ့စနေခွင်းနဲ့စနေနိုင်ကြသွားလာသတိရှိရမယ်ကြာသာပြင်းနေပုထုနဲ့စနေနေ့မွေးသူတွေကောက်ကျိုးပေးတယ်တနေ့ကနေနေ့တနေ့လာနေ့မွေးသူများကြောင့် ໃສ່ນາເຊຊີດັນເຄໍ6ງາກະນັ້ນນີ້ຈູ້ໄປເດອະສິ່ງຢ່າງອະພຍາຍາວນົ້ນນິຍາງໂຕກໍຕ້ອງປີດອະລຸຊິຍາຕົງຊ່ວຍສ້າງຍ່ວປາແລະກັນບົວຜູ້ຕະເທໂອອະມ້ວຍນັ້ນຕາເປພຽນປີລູແນສອງຍ່ວອະລຸຊິຍາກິດສາລົກແມອະລົງສອງອະມຽນຕົວບາມເຈຊຸເຕມາ 2023年的2月2日，昆明的对哈，刚刚到卡拉，我话多点点卡拉这个别的，看看俺们个角落奶奶，表奶奶多点么些没，起码七点的六点先别没，每当时嘛，龙安的西巴子的六点钱，你要听人给啥呢？不得的，表示么，后面今年有来求。 ขี้ตัวฤเลอโจชิเตยะเนี่ยก็อายาก้าวต้นณีฐานเนี่ยตั่วๆๆกันนี่ป่วยเนี่ยนี่มายาไปกวนนี่เลเวเปลี่ยนยาจิกันก้าวจิ้นฉုံมั้ยตัวยะเนี่ยก็ลุ้ดตะเหมียวเปียวตะเหมียวอศีเพียจิ้นเนี่ยก้าวจิ้นกันนี่ยาสิเดไอ้นี่กระสุนลาภิเนี่ยผิดเดนี่อ่ะพยาเสดีนี่มาตั้วไปกุตุก้าวหมู่ผุบะเลยะเนี่ยก็อายาสินเพียต้นณีฐานเนี่ย တို့တက်တက်ကနေပေါ်ပေါက်ပြီးလိုရာပြည့်စုံမယ်။ငါးရက်နေ့မှာပြဿနာတွေဖြေရှင်းရတဲ့တဲ့အဲ့ဒီညရောက်တဲ့အချိန်အိမ်မှာပန်းဖြူတပွင့်ဖျားတင်လိုက်ပါလက်ချက်ချင်းနေ့ဖြစ်တယ်အဲ့လက်ချက်ချင်းကြော်လွားသွားပြီးကောင်းတဲ့ကံတွေရလာမယ်။၆ရက်နေ့ကတော့အရာရာဆင်ပြေပြီးတော့မိကောင်းဆွေကောင်းထောက်ကူရတဲ့ကံကြမှာရှိတယ်။၇ရက်နေ့မှာရံများမယ်တိုက်ခတ်များမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။
ကျွန်တော်တို့ဒီနေ့ဒီနေ့ကနေဘုသူနေမွေသူတွေတပတ်တာအတွင်းကောင်းကျိုးပေးတဲ့ဘိဖက်တိဖြစ်တယ်တနင်္ဂနွေနေ့စနေနေ့မွေသူများဒုက္ခပေးတတ်တယ်တင်းငါ၆ခန်းနေချိုးပေးတယ်အဝါရောင်အပြာရောင်မိခိုးရောင်တို့ကိုတောင်းပေးအလိုရှိရာကိစ္စတွေဆောင်ရွက်ပါအဝါရောင်ပန်းဝင်လေးတွေဖျားတင်ပြီးတော့အလိုရှိရာဆုတောင်းပါဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ် မကတော့စနေသားသမီးများတို့ဆရာကြီးဆန်းသားကြီးကိုရဟောဇင်းကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ၂၀၂၃ခုနှစ်မေလ၁ရက်နေ့ကနေခொနည်းနေ့အတော်တွင်မှာပေါ်ပေါက်လာတဲ့ဥတီချက်စစ်နဲ့ရေမှန်းချက်စစ်တွေကိုလက်တွေ့ကောင်းထည့်ပေါ်ပြီးတော့အလိုပြည့်စုံနိုင်တယ်ရဘိုင်ခွင့်တွေလက်ဝယ်ပြန်ရနိုင်တယ် ရန်အားလုံးကိုကြော်ပြီးတော့ဘဝတိုးတက်မယ်မမျော်လင့်ပဲခီးသွားလိမ့်မယ်ရင်းနှီးသူများနဲ့စကားများတတ်တဲ့အကြံသိရွယ်ချက်တွေရှေ့တိုးလို့အထူးတလည်းကောင်းသောနေထိုင်တဲ့တိုးတက်ခြင်းကိုကြုံမယ်မေလ၁ရက်နေ့မှာအားလုံးသောခက်ခဲကြော်ပြီးတော့ဘဝတိုးတက်မှုရဲ့တက်တာတာကိုရရှိပြီးတော့တလန်းပွင့်မယ်ခီးသွားဖို့ကြံစီအောင်မြင်မယ်၂ရက်နေ့မှာအရာရာဆင်ပြေခြင်းကံကောင်းခြင်းကိုကြုံမယ်၃ရက်နေ့ကတော့
အလုံးစုံကံကောင်းတဲ့နေဖြစ်တဲ့အဲ့ဒီဟာမြတ်မဗုဒ္ဓဘာသာတို့ရဲ့နေထူးနေမြတ်ကဆုံးလာပြည့်နေဖြစ်တဲ့ကုသိုလ်ကောင်းမှုတစုံတရားလောက်ပါအလူဒါနာပြုပါထူးကြလိမ့်မယ်လေးရက်နေ့မှာရံများမယ်အပြိုင်များလိမ့်မယ်အတိုက်ခံကြပြတ်သန်းမယ်ငါးရက်နေ့မှာအပြိုင်ဆိုင်ချာမှာတိုးတက်မှုတွေရှိအရာရာဆင်ပြေလိမ့်မယ်၆ရက်နေ့မှာခရီးကံကောင်းမယ်အလိုပြည့်စုံမယ် ခုနှစ်နှစ်ရတော့ငွေကြေးကံကောင်းခြင်းလက်ကောင်းခြင်းရှိတယ်ဒါပေမဲ့မြောက်ရက်ကိုခီးသွားစရာနေရှိတတ်တယ်မနေ့စနေနိုင်ခွင့်နဲ့ဆက်နေနိုင်ကြမှာအသွာလာနေတိုင်းကျူးဆက်ရမှာဖြစ်တယ်တနင်္ဂနွေနေ့တောက်ကြနေ့စနေနေ့မွေးသူတွေကတပတ်တာကုတ်ပေါ်အကျိုးပေးတဲ့သူတွေဖြစ်တယ်တနင်္လာနေ့ဇာတာပလင်းနေ့မွေးသူတွေကဒုက္ခအနောက်ဆက်တွေပေးတတ်တယ်နေ့ငါခွန်ကနန်းနေ့ အကျိုးပေးပါတယ်အဖြူအစိမ်းမိကိုရောက်တော့ကိုဝက်ပြီးအလိုရှိရဆောင်ရွက်ပါ၅ရက်နေ့မေလညမှာလက်ချက်လိမ့်မယ်အဲ့ဒီညဥပိုင်းမှာပန်းဖြူသုံးဝဲအိမ်မှာရှိတဲ့ဘုရားရှင်မှာဘုရားပန်းကပ်ပါနောက်နေ့အဲ့ဒီပန်းလေးတွေကိုယူပြီးစီးစင်နေတဲ့ရေနဲ့မျောလိုက်ပါလိုရာဆူတောင်းဆူတောင်းပြေလိမ့်မယ်ကျေးဇူးတင်ပါတယ် ပေးခဲ့တာကတော့ဆရာကြီးစံစာနေကိုရဲ့2023ခုနှစ်မှာ2024ခုနှစ်အထိကံကြမ္မာတရားတော်ပင်ဟောဇင်းကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာကျေနပ်နှစ်သိမ်းမှုရှိမယ်လို့ထင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့မေတ္တာချန်နယ်ကိုစကွေးမနေရသည့်ဟုဆိုရင်စကွေးနေပြီးအားပေးသွားကြပါနောက်တစ်မျှဟောဇင်းများအမြဲနားဆင်တော်တက်လဲလမ်းရန်ရှေ့ရာလေးလုပ်